Kabajong Suro Puetku Pite, One Direction Apoet Suro, Liam Pingha, Borahuni Yinning on I Winchenga, Argentina Nanga Hotel Kushi, Warena Boga Pilja the Song Ejang, Tiabare, Suro Liam Pima, Lagante Ku Nitaine, Hotel Kanta Tiata, Amyimpi Liza Napima, Liza Nabe Timine, Warena Gani Piljaga, Daya Tintanswa Yashigabi, A Kimpi Boya Niamabe, the Song Ejang, အရှင်းဖို့ကျမ်းမာရေးဝန်ဆောင်မှုအဖွဲ့အစည်းဒါရိုက်တာကမီဒီယာတွေကိုပြောဆိုခဲ့ပါတယ်။ဒီအန်သေးဆုံးမှုမတိုင်ခင်၎င်းတဲကိုနေထိုင်တဲ့ဟိုတယ်မှာပုံမှန်ချင်းဒီမှာမရှိတဲ့မြို့သားတူဟာဟိုတယ်တွင်တောင်ကျမ်းမှုတွေပြုလုပ်နေတဲ့အကြောင်းသက်ဆိုင်ရာဘုဖုံးဆက်တိုင်ကြားခဲ့ပြီးသက်ဆိုင်ရာကရောက်ရှိလာစဉ်ဒီအန်ဖီရဲ့တည်ဆုံးမှုကိုတွေ့ရှိရခြင်းဖြစ်ကြောင်းသိရပါတယ
ဒီနေ့ကတော့ပွဲကိုရနာခဲ့ပြီးတူချင်းစီနုပညာလှူရှားမှုတွေဆက်လက်လှူရှားခဲ့ခြင်းဖြစ်ပါတယ်။အစောရလီယံဖင်မှာအာဂျင်တီးနားနိုင်ငံမှာပြီးခဲ့တဲ့အောက်တိုဘာလနေ့ကကျင်းပခဲ့တဲ့ရခိုင်ကဝမ်တရိုင်ရှင်အဖွဲ့သားဖြစ်ခဲ့သူနေယောဟိုရန်ရဲ့တကူတော်ဖျော်ဖြေပွဲကိုတက်ရောက်ခဲ့ပြီးနောက်အခုလိုအာဂျင်တီးနားကိုရောက်ရှိနေစဉ်တည်ဆုံးခဲ့ခြင်းဖြစ်ပါတယ်။ အခုခါ၎င်းတည်ဆုံတဲ့ဟိုတယ်ဝင်းကျင်ကိုပိတ်သက်မြောင်များစွာရောက်ရှိနေတယ်လို့သိရပါတယ်။